အားလုံးမင်္ဂလာပါတလင်းတရားတွေကနေကြိုဆိုလိုက်ပါရခင်ဗျာတို့တော့ချိုင်းစထရင်ဝင်တာတယောက်ဖြစ်ပါတယ်ဒီနောက်ဆုံးခေါ်ထားတဲ့2023မှာဝင်တာဖြစ်ထားတဲ့သူဖြစ်ပါတယ်ဒီဗီဒီယိုကိုပြုလုပ်ရတဲ့ရည်ရွယ်ချက်ကတော့ချိုင်းစထရင်ရှောက်ဖို့ပြင်ဆင်နေတဲ့သူတွေဘယ်လိုပြင်ဆင်ရမလဲဘာတွေရှောက်ရမလဲဘယ်လိုလုပ်ရမလဲဆိုတော့အမတိသေးတဲ့သူတွေအတွက်မော်တီဗေးရှင်းလည်းဖြစ်အောင်
အခု2023ခုနှစ်မှာ Chinese Scholarship ကိုရရှိခဲ့ပြီးတော့အခုဆိုရင်ဒီ Ramsey University မှာ International Relations and Development Major ကိုတက်ရောက်သေးကြနေပါတယ်ခင်ဗျာ Chinese မလျှောက်ခင်မှာဘာအလုပ်တွေလုပ်နေခဲ့ရလဲဗျာChinese မလျှောက်ခင်မှာဆိုလို့ရှိရင်ကျွန်တော်ကဒီကျွန်တော်နိုင်ငံ COVID Pandemic ကြောင့်ရောဒီနိုင်ငံရဲ့ဒီ unstable situation တွေကြောင့်နည်းနည်းတော့ရှုပ်ထွေးနေခဲ့တယ်ဒါပေမဲ့ကျွန်တော်ကဒီတက်နိုင်တဲ့ဘက်ကနေ volunteer အလုပ်တွေလိုက်လုပ်ဖြစ်တယ်ပြီးတော့ကျွန်တော်ရဲ့ဒီအတန်အသွေးနဲ့ volunteer ပြီးတော့ကျွန်တော် teaching mind နဲ့ဆိုင်တဲ့ volunteer လေးလိုက်လို့ဖြစ်ခဲ့ပါတယ်ဆိုတော့ဒီ chance ring မလျှောက်ခင်မှာဗောနော်ပြင်ဆင်ချိန်ပေါ့ဘယ်လောက်ထိရှိခဲ့လဲဗျပြင်ဆင်ချိန်ကတော့ကျွန်တော်ကတော့တနှစ်ရှိခဲ့ပါတယ်ဗျတနှစ်ကျော်လောက်ရှိခဲ့ပါတယ်ဗျအဲ့ဒီပြင်ဆင်ချိန်တနှစ်အတွင်းမှာဘယ်အရာတွေကို focus လုပ်ပြီးတော့ပြင်ဆင်ဖြစ်ခဲ့လဲကျွန်တော်ကတော့ဒီ chance ring program ကိုရှောက်မယ်လို့စုံဖြတ်ချက်ချလိုက်တာ ਨੇ တဆင်ချင်းစီပြင်ဆင်ဖြစ်ပါတယ်ပထမဆုံးကတော့ကျွန်တော်ကအရင်ဆုံးကျွန်တော်ရဲ့ English skill တွေကိုကျွန်တော်မြင့်တယ်ကျွန်တော်ဒီ speaking reading writing နဲ့ပတ်သက်တဲ့skill တွေကိုကျွန်တော်မြင့်တယ်ပြီးရတယ်ကျွန်တော်ကဒီ lower the documents တွေကျွန်တော်စာရွက်စာတမ်းတွေ passport တွေကိုပြင်တယ်တစ်ဖက်မှာလည်းကျွန်တော်ကဒီ senior တွေရဲ့ sharing session တွေဒီ scholarship နဲ့ပတ်သက်တဲ့ sharing session တွေကိုကျွန်တော်လိုက်တက်တယ်ပြီးတော့နောက်ဆုံးအနေနဲ့ကတော့ကျွန်တော် volunteer အလုပ်တွေ volunteer အလုပ်တွေလိုက်လုပ်တယ်ဒါအပြင်ဒီကျွန်တော်အခုယူမဲ့ IRT major နဲ့သက်ဆိုင်တဲ့ဒီ course လေးတွေပေါ့နော်အဲ့ဒါလေးတွေကိုလိုက်ပြီးတော့တက်ဖြစ်ပါတယ်ဗျ။ဆိုတော့နောက်ထပ်မိကွန်တစ်ခုကကျတော့ကျွန်တော်တို့ volunteering လုပ်တဲ့အခါမှာဘယ်လိုအလုပ်တွေမှာလုပ်တင်လဲဘယ်လို volunteering experience မျိုးရှိထားတင်လဲကိုရှောက်မဲ့ major နဲ့သက်ဆိုင်တဲ့ဟာဥပမာ teaching နဲ့ပတ်သက်တဲ့ major ရှောက်မယ်ဆိုလို့ရှိရင်စတင်တာမျိုးပဲလုပ်ရမှာလား volunteering အလုပ်ပုံစံမျိုးပေါ့နော်အဲ့ဒါဘယ်လိုမျိုးလုပ်ခဲ့လဲဘယ်လိုမျိုးအတွေ့အကြုံလဲဆိုတာပြောပြပေးပါဦးဗျ။ကျွန်တော်ကတော့ဒီကျွန်တော်အတွေ့အကြုံရပြောရမယ်ဆိုရင်တော့ကျွန်တော်ကတော့ဒီချိတ်ဆက်မှုလိုပဲမြင်ပါတယ်ခင်ဗျ။ကိုကတကယ်လို့ကို major နဲ့သက်ဆိုင်တဲ့အလုပ်တွေကိုလုပ်ထားမယ်ဆိုရင်တော့ဒါအကောင်းဆုံးပေါ့ဗျာဒါပေမဲ့ပို့ပြီးတော့အရေးကြီးတာကတော့ကိုလုပ်ထားတဲ့အလုပ်နဲ့ကိုယူမဲ့ major နဲ့ပြီးတော့ကိုရဲ့အနာဂတ်ရည်မှန်းချက်နဲ့အဲ့ဒီသုံးခုကိုကောင်းကောင်းချိတ်ဆက်နိုင်မယ်ဆိုလို့ရှိရင်လုံးဝအဆင်ပြေမယ်လို့ထင်ပါတယ်ဗျာမချိတ်ဆက်ရင်လည်းချိတ်ဆက်အောင်ရေးလို့ရတယ်ပေါ့နော်ဟိုကြဘိုးတော်လေးဖြစ်အောင်လုပ်ကြတယ်ရပဲဆိုတော့အဲ့လိုရေးလို့ရတယ်ဆိုတဲ့အကြောင်းပြောပြတာပါ Okay နောက်ထပ်မေးခွန်းတစ်ခုကတော့ chance ring ကိုအရင်ရှောက်ရမလား university ကိုအရင်ရှောက်ရမလားဆိုတဲ့မေးခွန်းတွေအတွက်ပေါ့နော်ဆိုတော့ဘာအရင်ရှောက်ခဲ့ရလဲဘယ်လိုအရင်လုပ်ရမလဲလို့အကြံပေးချင်လဲဗျကျွန်တော်ရဲ့အတွေ့အကြုံရကတော့ကျွန်တော်ကဒီ chance rings ကနေဒီ December မှာ form ဖွင့်တာနဲ့တက္ကသိုလ်ဝင်ခွင့်ကိုလည်းတစ်ခါလေးရှောက်ပါတယ်ကျွန်တော်ရှောက်တဲ့တက္ကသိုလ်ကတော့ဒီဝင်ခွင့်ရတာလွယ်တာဖြစ်တဲ့အတွက်ကျွန်တော်ဒီ chance rings ကchance stream ကform ပိတ်ခင်မှာပဲကျွန်တော်ဒီ acceptance letter ကိုရခဲ့ပါတယ်အဲ့တော့ပြောချင်တာကတော့ဗောနောကိုဝင်မဲ့တက္ကသိုလ်ရဲ့ကိုလျှောက်မဲ့တက္ကသိုလ်ရဲ့ဝင်ခွင့်အခြေအနေပေါ်မှာမူတည်ရလို့ထင်ပါတယ်ကိုလျှောက်မဲ့တက္ကသိုလ်ရဲ့ဝင်ခွင့်ရဲ့လုံးဝ requirements ကများနေတယ်ဆိုလို့ရှိရင်တော့ကျွန်တော်ကဒီကြိုပြီးတော့ပြင်ဆင်စီခြင်းပါတယ်ကျွန်တော်ရောကအစီအစဉ်ကတော့တကယ်လို့ကျွန်တော် acceptance letter ရခဲ့တာတောင်မှဒီတကယ်လို့ chance string တာကျွန်တော်မရခဲ့ဘူးဆိုရင်ကျွန်တော်ကဒီ postpone လုပ်မယ်နောက်နှစ်ကိုရွှေ့မယ်လို့အစီအစဉ်ထားခဲ့ပါတယ်ဗျအကယ်၍university acceptance မရခဲ့ဘူး chance string ရခဲ့တယ်ကိုကရခဲ့တယ်ဆိုလို့ရှိရင်ကျွန်တော် first choice နဲ့ second choice ဆိုပြီးတော့chance string မှာရွေးချယ်ခွင့်ရှိတယ်ဗျ application မှာခဲ့ရfirst choice university ကိုကျွန်တော်အရင်ရှောက်လို့ရတယ်ရှောက်ပြီးတော့မှchance string ကရွေးချယ်ခံရပြီးfirst choice university ကရွေးချယ်မခံရဘူးဟို admission မရဘူးဗောဗျ admission မရဘူးဆိုတဲ့အခါကျလို့ရှိရင်ကျွန်တော် second choice university ကို chance string အနေနဲ့ထပ်ပြီးတော့admission ဝင်ခွင့်ရအောင်ရှောက်ခွင့်ပေးတယ် admission ရလို့ရှိရင်ကျွန်တော် second choice university ကိုတက်လို့ရတယ်ဆိုတော့အဲ့ဒါကြောင့်မို့ first choice နဲ့ second choice ဆိုတာဖြစ်ပေါ်လာတာပေါ့နော် video presentation အတွက်ကြတော့ဘာတွေကိုဘာအချက်တွေကိုအဓိကအရေးအကြီးပြောပေးရလဲဘာတွေကိုဘယ်လိုတွေလုပ်ရလဲ video က presentation ဆိုတာတခြား slide တွေပါထည့်ရလားပုံနေထည့်ရလားအဲ့ဒါမေးခွန်းမေးများတဲ့မေးခွန်းဆိုတော့လေအဲ့တစ်ချက်တော့ဖြည့်ပေးပါဦးကျွန်တော်တို့ကဒီ video presentation ကကျွန်တော်တို့နှစ်မှာမှပထမဆုံးဖြစ်ခဲ့တာဖြစ်တဲ့အတွက်နည်းနည်းချက်လန့်ချင်းဖြစ်ခဲ့တယ်ပြီးတော့ကျွန်တော်ရဲ့ဒီပါဝင်ခြင်းမှာလည်း video ရိုက်တာအရန်ကိုနည်းနည်းစူညံတန်တွေပါခဲ့တယ်ပေါ့နော်ကျွန်တော်ပြောချင်တာကတော့ဒီ video presentation အတွက်ကတော့အဓိကသူတို့ပေးထားတဲ့ outline ရှိတယ်အဲ့ outline တွေကိုလည်းကျွန်တော်ဝင်အောင်ထည့်တယ်ဒါအပြင်ကျွန်တော်ကဒီ
ကိုယ့်ရဲ့ဖျူချာကိုပေါ့နော်အခုအက်ဆေးထဲမှာပါတယ်ဖျူချာကိုတွေကိုလည်းကျွန်တော်ကအဲ့မှာအမီးတဘောမျိုးနဲ့ဗီဒီယိုထဲမှာထည့်ပေးတယ်။နောက်ဆုံးတစ်ချက်အရေးကြီးဆုံးအချက်ကတော့ဒီကျွန်တော်ရဲ့အာသာချက်ပေါ့နော်အာသာချက်ကိုကျွန်တော်ဘယ်သူလဲဆိုတာကိုကိုယ့်ကိုယ်ကိုမြင်အောင်လို့ပြီးတော့ကျွန်တော်ဗီဒီယိုကြီးလိုက်တယ်နေလုံးဝ ဟိုစိတ်ဝင်စားမှုရနိုင်မယ်ထင်တဲ့ပုံလေးတွေကျွန်တော်ငငယ်ရခဲ့တဲ့စုလေးတွေပြီးတော့ကျွန်တော်ငငယ်ခလေးဘွားတော့ကလုတ်ခဲ့တဲ့ရဲရွာလုတ်ဒီမှာဝင်လုတ်ခဲ့တဲ့ဟာလေးကြီးကျွန်တော်ထည့်ဖြစ်တယ်ပြီးတော့ကျွန်တော်မိသားစုပုံလေးကျွန်တော်စာတင်တော့ကခလေးရင်နဲ့ပုံလေးကြီးကျွန်တော်စိတ်ဝင်စားမှုရအောင်ကျွန်တော်ထည့်ဖြစ်ခဲ့ပါတယ်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒ
dollar email de yala de kajaro, blue kansala yale, blue mule, blue chima tila yale, a little chip, ya would be bomb. Edo kansaja would be on my solution, you know, a diner lump yoga, abuja, genoga, genoga, genin, and Bianabi Bianare, chima, the email do like the area, chima, geno, or jeta or miladio, yam yoga, barakam ya. Dinema, Chinese shop will be in Sene de Dure, Josa needed Dure, your suing say Mia needed Dure, Palumio, a champion chatty page and let Palumio, second are Pite, Janani page and let that. Genoa, a three young Yabioma solution, you know, Abatamazon Chagaro, or Shamme Duri in Nebono, Pian Josame Duri, Dogogo, Yonji Mutabiba, Nara Song of Josame solution, Pianinus or Yonji Mumio, the South Asian Mare, Pioque Ada Jadio, a Danizo. Congratulations, pa. Dinema, Tashame, Nico Manomari, being Tandu Janari at work, Janoy Facebook page de Male, Jano post him, Yahi Timbe Hare, recommendation a John Nepatari, volunteering experience Nepatari, and Yaji sharing Lobit Havare, Symbiomaso in the Chalo Wim Pajivono, Alon Jesumi Itemare, Divido Lego Sondi Gibi, not Tadrile, Jano Tado, Prosper Pamaro, the Ashame Bango, ACMA Bangono, Amy Bank Scholarship, Winari Nedu, Video, at the day Tabido. Lauma Pilo, Samuel Chishubi Jabonga, Tanoye Channel Legule, Socrate Lobit Habu, Mabibane, so Alamo, Chizumia de Marahmia.